ယန္တိသာသနာတော်၌ထောက်၅၅၄ခုနှစ်ကောဇာတက္ကရေတထောင်၃၈၂ခုနှစ်ဒုတိယဝါဇ္ဇလ၁၈ရက်၂၈ခေါဏလ၂၀၁၀ဗုဒ္ဓဟူးနေ့ညချမ်းကာလခွန်နာရီ၄၀နှစ်၅မိနစ်ချီမန္တလေးတိုင်းပြည်ကြီးမြို့နယ်ရေထွက်ရောက်ကနိုင်ငံကြီးကအုပ်စုအတွင်း၌တည်ရှိသော ဒုက္ခရင်းမြေဘာဝနာဌာနတော်ရာရိတ်ခါအတွင်းနဲ့ပထမဆုံးကျင့်ခြင်းပါပတ်တော်တတိပဒံဝိပဿနာဝါတွင်တလတရားဆန်းတဲ့တတိပဒံတရားလာရောက်ပွားများအထောက်ကြတဲ့ယောဂီများအတွက်ဒီနေ့ညအလုပ်ပြီးလိုအပ်လိုဆက်ပြီးဟောခြင်းဟိုနေ့တော့ကရှုကံရှုညံပွဲပါသည်ဟောခဲ့တယ်မဟုတ်လား အဲ့ဒါလေးကိုသတ်ပြီးတော့ယောဂီတွေရှင်းလင်းအောင်လို့ဒုတိယပိုင်းဆက်ဟောမယ်ရှုကံရှုညံကွဲပါသည်အလုပ်ပေးတရားဒုတိယပိုင်းလို့ပြောရပါတော့ရှုကံရှုညံကွဲပါသည်ပထမပိုင်းဟောခဲ့တခါမှအာမထုတ်ဘူးလေယောဂီတွေကထိုင်ခါစားမှာရှုကံရှုညံမကွဲဖြစ်ဖြစ်တော့တွေ့ပါလေအဲ့တော့ ခန္ဓာမှာရုပ်ပေါက်ပြန်နေတဲ့ဒုက္ခဝေဒနာတွေပေါ်မှာမနိုင်မနှင်းဖြစ်ဖြစ်ချွေးတလုံးလုံးနဲ့အာကျိတ်ပြီးတော့ခါတယ်။မျက်ခုံးကြီးကတောင်းပြီးတော့အဲ့လားဒုက္ခဝေဒနာနဲ့နှစ်ပန်းလုံးနေ၃ရက်၄ရက်၅ရက်လောက်ကတော့အဲ့ဒါကြိုးစားပြီးကြော်ကြပါပဲ။ဦးဇင်းတို့မြင်ကြလေသေးသေးပါမှာပထမဆုံးသွားပြီးတရားစကံဖွင့်တော့ တခါကြီးတယောက်ကပြောတယ်တင်းညာတွင်ဦးဇင်းတို့ဒီတရားစကံတော်ကအချက်ပြုတ်လာပြီးကိုကြီးရတဲ့အထဲမှာပါတယ်တခါကြီးဦးထေးဆိုတာပါတယ်သူတခါမှမဆိုင်ဘူးဦးတယ်တရားစကံခန်းမှန်ဘူးဦးတယ်သူကဘာပြောတော့လို့ဆိုတော့တရားစကံပြီးမှပြောတာပါဟာရာထွားတာတဲ့ပင်မနဲ့ ၃ရက်လောက်အတွင်းကတော့ထွက်ပြေးခြင်းစိတ်ကြီးပေါက်နေတာပဲသူယောဂီတွေကိုထွက်ပြေးခြင်းစိတ်ပေါက်ပလားစကားကြီးဦးတရားအဲ့လိုလျှောက်တဲ့၃ရက်လောက်အတွင်းကတော့ဗျာတဲ့ထွက်ပြေးခြင်းစိတ်ကိုပေါက်နေတာပဲတဲ့နောက်ရက်နောက်ပိုင်းရက်ကလေးတွေရောက်လာလို့သမာဓိတွေဖြစ်လာမှာဒီနာရကျင်နာကြိုက်တာခဲတာဒုက္ခဝေဒနာအကျဉ်းစားတွေ စိတ်ကနိုင်နေကြော်လွန်လာပြီဆိုတဲ့ခါကျတော့အခုတရားစကားနဲ့ပြီးတော့ဗျာဦးဝက်ကြီးကိုကျေးဇူးတင်လိုက်တာအဲ့တရားစကားဖြစ်မြောက်အောင်ဦးဆောင်တာကဒကာကြီးဦးဝက်ကြီးတဲ့သူဦးဆောင်ပြီးတော့ဖြစ်မြောက်အောင်ကြိုးစားလို့ဒီတရားစကားဖြစ်တာဒါကြောင့်တပည့်တော်တို့မှာအားထုတ်ကြရတာ၃ရက်လောက်တုန်းကတော့ဘယ်လိုစိတ်ပေါက်ထွက်ပြေးခြင်းစိတ်ပေါက် တရားစကံပြီးကမှဦးဝကြီးကိုပြည့်စုံတင်လိုက်တာသူယောဂီတွေလည်းကိုယ့်ရဲ့ပိုင်တော်ဟာဆွဲပြေးခြင်းတွေပေါ့ရှင်ပေါ့ပါလိမ့်မယ်နောက်ပိုင်းရက်ကလေးတွေရောက်လာလေလေတတိသမာဓိလေးတွေအားကောင်းလာလေလေခံရခဲ့တဲ့ဒုက္ခဝေဒနာတွေကိုမှတ်စိတ်ကနိုင်နေလေလေအဲတရားရဲ့အရသာကိုသိလေလေဖြစ်လာပါလိမ့်မယ်ကြော်လွန်သွားမှာပါတကယ်ကြိုးစားရ နော်နောက်ပိုင်းရတဲ့ရောက်လာရင်ခုနပြောသူဦးဝကြီးကိုကျေးဇူးတင်တယ်ဖြစ်မှာပါဟုတ်ပါလားပြောတဲ့အတိုင်းလိုက်လာရင်ပေါ့အပ္ပမတောအမတံပဒံရှုကံပေါ်မှာရှုညံတတိမလွတ်ထားနိုင်အဲ့ဒါနိဗ္ဗာန်ရောက်ကြောင်းတတိမလွတ်ရင်ပဲရောက် နိဗ္ဗာန်ရောက်ပါဘုရားကနိဗ္ဗာန်သာသာပြည့်စုံရောဟောတုဆူတောင်းပြီးတတိလွတ်နေလို့ရတော့တကယ်လူညာမဟုတ်ဘူးဘုရားကမဟုတ်ဘဲနဲ့ဟောပါမလားအဘမတော်ရှုကံပေါ်မှာရှုညံတတိမလို့ရှင်းသေးအမတံဗတံတိချင်းခင်ရနိဗ္ဗာန်ရောက်ကြောင်းဖြစ်ပါပေ၏တတိမလွတ်အေးရပုံ၄ပါးလုံးမှာချိန်တိုင်းနေရာတိုင်းမှာ တိတိတတိအမြဲရှိအောင်ကြိုးစားနေပါစက္ကုံတရေလေးချ
မတ်စိတ်ကကိုယ်ခန္ဓာယုံနာမှာကန့်နေတော့ကျိုးစားနေပါငါရလောက်ဆိုအတိတ်သမားကြီးတွေစိတ်ထဲတိုးလာပါလားညီဝရဏတွေအစီအစီရော့သွားပါလားခုကတော့ညီဝရဏတွေညာနေဦးမှာပဲအတွေးတော်တွေရှုပ်နေဦးမှာဒါရီမလွတ်ရေရောက်ပါလေဟုတ်နိဗ္ဗာန်ရောက်ခြင်းဘာမလွတ်အောင်ကြိုးစားဗမ္မာတို့အယုံ၅ပါးထဲမှာစိတ်ကနှမျောပြီးတော့တိဝေပေါ်မေ့လျော်၍နေခြင်းသည်ဖေဇုနောသန္တရာမခန္ဓာရိပ္ပမံခာကာယယပြီးတော့ခဏခဏတရားချင်းဣဗရန်ကြောင့်ဖြစ်၏မြင်တဲ့အာယုံနဲ့စိတ်ကနှမျောသွားလိုက်မြင်တာလည်းမသိမြင်ပြီးစိတ်ထဲဖြစ်တာလည်းမသိနာမတန်လာတိုက်လူကြားစိတ်ပေါ်တော့ကြားတဲ့အာယုံနဲ့စိတ်ကနှင်းမျောသွားလိုက်ကြားတာလည်းမသိကြားပြီးစိတ်ထဲဖြစ်တာလည်းမသိအာယုံကြီးလာတိုက်တိုင်းတိုက်အဲ့ဒီအာယုံထဲမှာစိတ်ကနှင်းမျောပြီးတတိမရှိလို့ရှိအာယုံနဲ့စိတ်ကနှင်းမြုပ်မျောသွားသတိရှိနေတဲ့ယောဂီကတော့ကြားတာလည်းသိမြင်တာလည်းသိမြင်ပြီးစိတ်ထဲဘယ်လည်းဖြစ်လာတယ်လဲသိကြားပြီးစိတ်ထဲဘယ်လိုအတွေးတွေဝင်လာတယ်လဲသိသတိရှိလို့လားမရှိလို့လားသတိရှိမနေလို့ကတော့စိတ်ကကြားတဲ့အာရုံနဲ့လည်းညှောသွားမြင်တဲ့အာရုံနဲ့လည်းညှောသွားတာသူများစကားပြောတယ်ဆိုတော့အဲကြိုးတဲ့စကားထဲမှာညှောသွားတာပဲဘာတွေပြောနေလဲဆိုတာလည်းမသိဘူးအရေးကြီးတဲ့စကားလားမကြီးတဲ့စကားလားလည်းဘာမှသိဘူးသတိနဲ့သာနားထောင်တယ်လို့ကတော့သိတယ်ဒီစကားဟာယုံကြည်ဘူးသူအချိန်ဖြုံးဝတ်တက်ပြောနေတာဆိုကောင်းကောင်းသိတယ်အဲသတိရှိနေတဲ့ချိန်ဆိုရင်နားထောင်တဲ့သူကသတိရှိတယ်စကားလမ်းကြောင်းကိုကျိုးရှိရပဲပြောင်းပြလိုက်တာတတိယစွမ်းအားပါစွမ်းအားအဲ့ဒီသတိလက်တော့နေလို့ရတယ်အချိန်ချင်းကြည့်ရမယ်ဆိုတာဟုတ်တာပေါ့သတိမရှိမှတော့တမာတိရှိပါအောင်ပါတမာတိမဖြစ်မှတော့ဝိပဿနာဉာဏ်ပေါ်ပါဝိပဿနာဉာဏ်မပေါ်ရင်မဉဏ်ပူညာလေမဖြစ်နိုင်ဘူးမဉဏ်ပူညာမှမဖြစ်ရင်ခင်ဗျားတို့ကျုပ်တို့သုတောင်းတဲ့နိဗ္ဗာန်ရပါနိဗ္ဗာန်မျက်မှောက်မပြုတ်နိုင်သေးရင်ခင်ဗျားတို့ကျုပ်တို့တွေဟဟဟအောက်ဒီဆုံးသောတာပတ္တိမဉ္ဇဉ်ပူဇံရအောင်အားထုတ်မထားသည်ဂတိမမြဲသည်ဘူးဝိနိပါဒဘေးကြီးဟာရှိနေသည်လေတွေ့ရသည်ဒီဥပောက်တော့တိရွက်ကလေးဝါလာတယ်မဟုတ်လားဝါလာပြီးတော့လေတိုက်တဲ့အခါအဲ့ဒီတိရွက်ကလေးတွေဘာဖြစ်သွားကျွေးကြကျွေးကန်ဒီဝါဒီတဲ့ကျွဲဝါဒီလေးကငြိမ့်နေတယ်သူမကြွေခင်ကမှန်းလို့ဘယ်ဘက်ကြွေမလဲဆိုတော့မှန်းလို့ရလားမရဘူးအရှိလေလာရင်သူဘယ်ဘက်ကြွေအနောက်ဘက်ကြွေမှာနောက်လေလာရင်ရှေ့ဘက်ကြွေတောင်းလေလာရင်နောက်ဘက်ကြွေမြောက်လေလာရင်သူဘယ်ဘက်ကြွေမယ်ဆိုတာတိတိကျကျပြောလို့ဦးဇင်းတို့ယောဂီတို့သောတာပတ္တိမဉ္ဇဉ်ပူဇံရောက်အောင်အမှုနိုင်သည်ဒီတဲ့လျှော့ပြောရရင်ဝိပဿနာဉာဏ်ယုံနိုင်ဖြစ်ဖြစ်တကယ်မြင်တဲ့ဝိပဿနာဉာဏ်ကိုယ်တန်တန်ဖြစ်အောင်အားထုတ်မထားဘူးအားထုတ်ထားပြီးတော့ဒီကံဤလေဒီဉာဏ်ကိုမပြောက်အောင်ရှုမှတ်ထိမ့်ထိမ့်မနေဘူးဆိုရင်လူဘဝပြန်ရောက်မယ်လို့ပြောလို့ရတယ်မရနတ်ပြည်ရောက်မယ်လို့ပြောလို့ရတယ်။မရဘူး။မရဲလည်းကြခြင်းတရိစ္ဆာန်ဖြစ်ခြင်းလည်းဖြစ်ပါပဲ။ဆွဲလန်တင်ပြိတာဖြစ်ခြင်းလည်းဖြစ်သွားနိုင်တယ်။ရွက်ဝါလေးဘယ်ဘက်ကျွေမယ်ဆိုတာမှန်းလို့မရတယ်လို့။ဦးဇင်းတို့တွေသိပြီးရင်ဘယ်ကတိလာမယ်ဆိုတာမှန်းလို့အဲ့လိုမသေးချာမရေရာတဲ့ကြခြင်းဟာကြသွားနိုင်တဲ့ဘေးကိုဝိနိပါဒဘေးဘာဘီတို့အဲ့ဒီဘေးကလွတ်ဖို့ရတာဒီဝိပဿနာလုပ်ပဲရှိတယ်အပမတ္တရှုခံပေါ်မှာရှုဉဏ်တည်းမလွတ်ကြတဲ့ယောဂီပုဂ္ဂိုလ်တို့သည်
နာမိယံတိတယတတယသတိသမာတိဝိပဿနာဉာဏ်ပညာရိတူဝါပြီးတော့နိဗ္ဗာန်နဲ့နိနိသွားနေရန်ဘုသေးသည်မမြည်ကြလေကိုတတိမလွတ်ရင်သေးသည်မမြည်ဘူးဘာဖြစ်လို့လဲလို့ဆိုတတိမလွတ်မှသမာဓိကတိုးလာမှာမဟုတ်လားတတိအာကောင်းမှသမာဓိလေအာကောင်း သမာဓိအကောင်းမှယုံနံဖြစ်ပြမြင်တဲ့ဝိပဿနာဉာဏ်လေကောင်းလာရှင်းလာယုံနံဖြစ်ပြမြင်တဲ့ဝိပဿနာဉာဏ်အကောင်းရင့်တန်လေးလေးမဉဏ်ပေါ်ဖို့နီးလေလေပဲမဉဏ်ပေါ်ဖို့နီးလေလေနိဗ္ဗာန်မြင်ဖို့လေနီးလေလေပဲသောတာပတ္တိမဉဏ်ပူဇာနဲ့နိဗ္ဗာန်ကိုယ်တိုင်ကိုယ်ရမျက်မှောက်ပြုနိုင်ပြီဆိုရင်ပဲဦးဇင်းတို့တွေအလား တုဂတိမှာခုနဘဝပဲဖြစ်ခုနဘဝပဲဖြစ်တန်တရာအသေးနှခမ်းတတ်လို့ရပြီအဲ့ဒါကြောင့်ဦးလိုက်လိုက်သေးလိုက်တန်တရာတဲ့တဝဲလေလေလေရတဲ့ဝတ်ဒုက္ခပြီးတာလွတ်ဖို့ရဒီလန်းတလန်းနဲ့ရှိတယ်တတိပဌံလန်းဘယ်လန်းပါလိ အယံမေကိုဣတိပဒံလေးပါးဆိုတဲ့ကျင့်ခြင်းလမ်းကြောင်းကြီးသည်တတ္တနဖျားပိစေကဗုဒ္ဓရိယသာဝကအလောင်းလုံးစုံသောတတ္တဝါပေါင်းတို့၏ဝိသုဒ္ဓိယစိတ်ညစ်ကြီးရှင်ကျေသောဘုရားဤကာယနောမေကိုတခုတည်းသောလံတကြောင်းတည်းသောလံကြီးဖြစ်ပါれလို့တတ္ထာနလူရုဇေယဘုရားရှင်သည်ကထေသီကရုဏာရှင်ရှုဟောကြားတော်မူခဲ့ပါပေသည်။ စိတ်ကိလေသာညစ်ကြေးတွေစင်ကြဲပြီးတော့ပါစင်ကြဲအီးချမ်းတဲ့နိဗ္ဗာန်တတ်ညမောက်ပြုနိုင်ဘူးအဲ့လိုညမောက်ပြုပြီးအဘယ်တကားပိတ်ဖို့ဝိတုခချုပ်ငင်းမှုလားဒီလမ်းတနန်းနဲ့ရှိတယ်လို့ဘုရားကိုယ်တိုင်ဟောတယ်အဲ့လမ်းကြောင်းမှာအခုယောဂီတို့ရှောင်နေတယ်မဟုတ်လားရှောင်နေရပြီတန်ဖိုးတိမှာတန်ဖိုးရှိတယ် အဲ့တော့တတိမလွင့်သေးသည်မမြည်ဘူးတဲ့တတိလွတ်နေတဲ့ယောဂီကတော့အသေးကောင်းလိုပဲတဲ့အသေးကောင်းဟာဘာတိလို့ဘာမှမသိဘူးသင်တော့မောသင်ဖို့မောတင်သူ့နီးနဲ့ဆိုတာသိသိသိဝီးတကြိုစက်ထဲအလောင်းကောင်ထည့်ပြီးကြိတ်ကြိတ်ပြီးမီးချို့တာသိတာအသေးကောင်နဲ့တူတယ်တဲ့ဗျာတတိလွတ်နေတယ် အသေးကောင်ဟာသူ့မိနဲ့ရှုတာကြောင့်ဘာမှမသိဘူးပဲတတိလွတ်နေတဲ့ယောဂီဟာလေအင်းမြင်တာလည်းမြင်လို့မြင်မှမသိဘူးကြားတာလည်းကြားလို့ကြားမှမသိဘူးအဲ့ဒါစိတ်ထဲမှာလောဘဖြစ်လို့ဖြစ်မှန်းလဲမသိဘူးဒေါသဖြစ်လို့ဖြစ်မှန်းလဲမသိဘူးတွေးလို့တွေးမှန်းလဲမသိဘူး အနိစ္စကိုလည်းအနိစ္စမှမသိဘူး။တေကောင်ဟာဘာမှမသိတယ်လို့ပဲယောဂီကလည်းတည်တည်တိတိလိုက်တာဒီဘာမှမသိတော့ဘာလို့လို့အဲအတေကောင်နဲ့တူခြင်းတော့တတိလည်းလို့နေကြသွားကြတယ်။ဟုတ်အတေကောင်လို့နားအောင်မကြောက်ဘူး။အဲဒါတောင်ကြီးမြောက်ကြီးနဲ့အဲဒါတတိလည်းလို့နေတော့ဟိုးအတေကောင်ကြီးလို့နားအောင်မနာနဲ့။အတေကောင်နဲ့ဘုရားကိုယ်တိုင်မဟုတ်ဘူးလား။ အဟောတယ်ဟောတယ်အတိကောင်နဲ့မတူခြင်းသတိမလွတ်သတိကဘယ်ပေါ်မှာမလွတ်ရဘူးဆိုတော့အရှုခံပေါ်မှာဘယ်ပေါ်မှာအရှုခံရှုညာကွဲပါတယ်ရိုးရိုးလို့ပြောအရှုခံကမာတိပဒနာသုတ်ဒေသနာတော်အရာဆိုအရှုခံ၄မျိုးရှိတယ်အရှုခံဘယ်မျိုးတော့ကာယရယ်ဝေဒနာရယ် စိတ်ဓာတ်ရယ်ဓမ္မရယ်ဘယ်နှမျိုးလဲပြန်ပြောကြည့်ပါဦးကာယရယ်ဝေဒနာရယ်စိတ်ဓာတ်ရယ်ဓမ္မရယ်ဘယ်နှမျိုးတော့အဲ့၄မျိုးမှာအနုပัฒနာနဲ့တွဲလိုက်အောင်ကာယနဲ့အနုပัฒနာနဲ့တွဲလိုက်ရင်ကာယာနုပัฒနာကာယနဲ့အနုပัฒနာနဲ့တွဲလိုက်တော့ဝေဒနာနဲ့အနုပัฒနာနဲ့တွဲလိုက်တော့ စိတ်ဓာတ်နဲ့အနုပัฒနာနဲ့တွဲလိုက်တော့
စိတ်တအနုပဒနာဓမ္မနဲ့အနုပဒနာနဲ့တွဲလိုက်တော့သတိပဋ္ဌာန်တရားဘယ်နှပါအဲ့မှာကာယနုပဒနာဒီရဲ့ပိုင်းကတော့ကာယနုပဒနာဦးစားပြီးရှုရမှာဘာဖြစ်လို့လဲဆိုတော့ကာယကရုပ်တရားရူပကာယရုပ်တရားကာယဆိုတာရုပ်တရားပေါ်တာထင်ရှားတယ်ယုတ်တရားပေါ်တာကထိုင်တော့ထိတာထင်ရှားဘူးလားဝင်လေထွက်လေရမှနည်းနည်းထင်ရှားမှုနည်းသေးတယ်တိမ်မွေသေးတယ်ထိုင်တော့ထိနေတာကထင်ထင်ရှားရှားပဲဟုတ်တယ်အဲ့တော့ခန္ဓာမှာတကယ်ထိုင်နေတဲ့ချိန်တကယ်ပေါ်တာဟာယုတ်နဲ့နံပါပဲအဲ့ယုတ်နဲ့နံပေါ်တာကိုယောဂီတို့ကယုတ်နံပေါ်မှမသိဘူးထုံနာကျင်နာပေါ်လာရင်လည်းထုံနာကျင်နာထဲမှာငါရီရောနေတယ်ငါရောနေမှတ်လို့မကောင်းတော့ဘူးတသိန်းလို့ရှုရတယ်တရားရှုရင်ဘလို့ရှုရလဲတသိန်းလို့သဘောထားပြီးရှုရတယ်အဲ့တော့ခန္ဓာမှာမတိတတ်တာယုံလို့ဆိုတော့ကဝင်လေထွက်လေရောတိတတ်တဲ့သဘောရှိသလားမရှိရင်ဝင်လေထွက်လေရှုရင်လည်းဘာရှုတာပဲတော့အေးကာယ ानु ပဒနာရုပ်ရှုတာပဲရုပ်ဖြစ်ဖြစ်ကိုရှုတာပဲဝင်လေပေါ်လာတာသိလိုက်ပျောက်သွားလိုက်ထွက်လေပေါ်လာတာသိလိုက်ပျောက်သွားလိုက်ဝင်လေထွက်လေပေါ်ပျောက်သိနေဒါရုပ်ရဲ့ဖြစ်ဖြစ်ရှုနေတာပဲဟုတ်တယ်မို့လားကဲခန္ဓာမှာထိုင်တဲ့အချိန်မှာဘာတွေပေါ်တတ်တယ်ခလောက်ဆိုသိပါပြီနော်အဲနာရာကျင်တာထုံတာကြိုက်တာခဲတာတောက်တာတင်းတာစူးတာဟာပျော့တာမာတာလှုပ်တာဒါတွေပေါ်ဘူးလားအဲနာရာကျင်တာကြိုက်တာခဲတာလှုပ်တာအောင့်တာတောက်တာစူးတာဒီသဘောတွေဟာတခြားအာယုံကိုသိတတ်တယ်လားမသိတတ်ရင်ခန္ဓာမှာဘာတွေပေါ်တာတော့ယုတ်တိပေါ်တာဘာတွေပေါ်တော့အဲ့တော့ကယောဂီတို့ကာယ ानु ပတ္တနာကာယယုတ်တရားကအရှုခံအနုပတ္တနာကရှုဉဏ်ယုတ်တရားကဘာလို့အရှုခံအနုပတ္တနာဆိုတာကရှုဉဏ်အရှုခံဟာဘာတွေလဲဆိုတာနားလည်အောင်လုပ်ကြအဝင်လေထွက်လေရှုလေအဲ့ဒါကာယနုပတ္တနာရှုနေတာပဲဟောအဲ့တော့ကိုယ်ဘယ်နှခါလောက်ပြင်ရတယ်လို့ကိုယ့်ကိုယ်စဉ်းစားကြည့်လိုက်နော်နာယူဝဲထိုင်ရင်ဘယ်နှခါလောက်ပြင်ရတယ်ကိုယ်ကမသိဘူးလားဟုတ်ပြီပြင်တဲ့အခါမှာဘယ်နှမ်းလေးကနာလို့ပြင်ရတယ်နောက်ရက်တည်းကမေးမယ်နော်နောက်ရက်တည်းကမေးမယ်တယောက်ချင်းတန်းချင်းဘာခက်ခဲရှိတယ်လဲဘယ်နှမ်းဘယ်လိုခံစားရတယ်လဲဘယ်လိုပေါ်တယ်လဲမခံတာလောက်အောင်နှိမ့်စစ်တဲ့ဝေဒနာဟာဘယ်မှာပေါ်တယ်ဒူးမှာပေါ်တယ်လားခါမှာပေါ်တယ်လားရှင်မဲစိတ်မှာပေါ်တယ်လားပေါင်ရင်းမှာပေါ်တယ်လားဂုတ်မှာပေါ်တယ်လားဘယ်လိုပေါ်တယ်လဲအဲ့ဒါမေးမိအဲ့ဒါကိုဘယ်လိုရှုတယ်လဲဆိုတာမှန်အောင်တက်ဒါကမေးမှပြောမှသိမှာမဟုတ်လားအေးအဲ့ဒါလေဆွေးနွေးမယ်ဓမ္မတာကိစ္စဆိုလာလေးအခုကတော့နည်းနည်းကိုယ့်အခက်ခဲလေးကိုယ်သိအောင်တမင်လွတ်တာသိခြင်းစိတ်ကလေးရှိလာတဲ့ချိန်မှာပေးလိုက်လို့ရှိရင်အပေးတဲ့ကိုစွဲသွားတာကိုနေ့ကဦးစင်းတို့ပြောတယ်မဟုတ်လားမိုးကိုဆရာတို့ရုပ်ဝေရနားတဲ့ကြောင့်ပြောတယ်မဟုတ်လားနော်အိနာရာကျန်ရပိတ်တက်ခဲတာတောင်းတာအောင်းတာရေထိုင်နေကိုကျုံမနေနိုင်ဘူးပြင်းတာယောဂီလူလူပဲချွေးတလုံးလုံးနဲ့ဆန်ကြိတ်ပြီးတော့ခါတဲ့တင်းပြီးတော့မှနဗန်းလုံးဝေဒနာနဲ့ပါလုံးနေတယ်နဗန်းလို့ထိုင်နေသူတိုင်းကျုံမှာပဲဒီခန္ဓာကြီးပဲမလားဒီဖုန်းကြီးတွေကိုထိုင်နေတောင်းတာတင်းတာတွေမလာဘူးမထင်နဲ့လာတာပဲနော်ဆက်ဆက်ပါပါတူလက်ခံနိုင်တဲ့စွမ်းရည်မတူအဲ့ပေါ်လာတဲ့တောင်းမှုသင်မှုယုတ်တရားကိုငါအဖြစ်နဲ့လက်ခံခံရခဲ့တယ်။ယုတ်တရားဖြစ်နေတည်နေရင်အตาလေးနေပြသူ့အตาကြည့်နေလို့ရတယ်။တသိန်းလို့ကြည့်တာ။ဘယ်လိုကြည့်တာလဲ။တသိန်းလို့ကြည့်နိုင်လို့သိပ်နေကြည့်တာပဲ။ဒီနေ့ဆိုရင်ကဲဦးရင်ထိုင်တာဘယ်လိုမှမရပါဘူး။နော်မနေ့ကအလုပ်ပေးတရားဟောတယ်။မနေ့သောရဖျားရှင်ကိုပရိကံပေးတယ်။နော်အခုဟောနေ့လေရတခါ
Then can you go out there? Or there? Don't I love my wallet? Lina, quella, bigger. A celebrity, a government, a government, China, only more than I will of China. China, a good even playing more China. You're going to get China away. China, yes, do it. Don't not dinner report a letter. Do it. He can't do it. I report away. Time it up, Mama, who blew the water. อ่ะซ่าโรงอ่ะรอยันดูรู้ตัวท่าเกิดอ่ะเว้ยบลูตัวท่าเกิดอ่ะเว้ยฮะกว่าไทยเนี่ยได้ไอ้โพเนี่ยไทยเนี่ยไก่ไทยเนี่ยจ่องปองเนี่ยไทยเนี่ยเสียไก่ฮะดีกองเนี่ยรออันนี้เว้ยดีกองอ่ะยันดูเว้ยอ่ะชูกังก็จะดูว่าบลูเทนเนี่ยยันดูโลเทนนี่เกิดถ้ามันได้อยู่ล่ะเว้ย สาไทยกาซามาดีได้มาเว้ยเอ้อถ้าอยู่นอกระกาไทยนอกระกาไทยรู้สิไม่ไทยไม่ได้อ่ะดิอะไรเปาะมาเว้ยสิจูด้วยนี่อูล่ะอ่าจูด้วยอ่ะตาตาเจ้าข้าวยังก็เสกก็ญิ้นนี่ตกข้อเสกก็ญิ้นนี่ตะเกยก็ล่ะจูแล้วดีได้สิแก่ล่ะ ไอ้ดอถ้ากูเบลูจ่อยก้าวมาเลยลูกนี้มันแล้วมันเลยลูจีนเนี่ยสิกฤตขึ้นมาแล้วไอ้สิกฤตเราเนี่ยเราคุณน่ะต้องยังเราต้องมีท่าละพ่อเนี่ยยึดใจแต่กว่าเราไม่ด้วยเนี่ยไอ้เฉยมาคุณเนี่ยไอ้ลูกเป็นนวันโดนเนี่ยนะเบลูจ่อมาเลยเบลูชัวมาเลยพาเบลูท่ากับไทยเนี่ยมันขันเนี่ยเอาเพี้ยเบลูเบลูชัวยิ่งตู้จ่อลงมาเลยลูจีนนี่ร้านนี้แล้ว ไอ้เชี่ยมันว่าโมกุเสียรอยเดียวลูกเวียดยาวนานเลยนานเลยแค่ทำมาเสียรอยตัวเสียนตัวอันนาดีดีลีเป้าตามักกูมีลูกนายิ่งเชี่ยตัวเลยอันนาดีดีลีเป้าตามักกูไล่ลูกไปเหรออันนายิ่งเชี่ยตัวเลยไอ้ตรงอ่ะอันนั้นปานาชูดาเวกัวเลยอันนั้นปานาชูดาเวนี่ทัวร์ลิวสิกาเมนี่ มาสิกาบาสิมาเมย์นะเว้ยทั้งเรื่องนี้มาเมย์เนี่ยมีดลาสุรเลยมันมีอยู่มีดอะไรเนี่ยมันมีดอะไรมีอะไรเบย์ยาวเลยสิกาตัวเองเรียวเนี่ยแค่ขนาดเล็กขนาดเล็กขนาดเสียติดเนียนอะไรอารมณ์เนียนเนี่ยสิมาดีอู้ตัวเองมีอะไรตัวเองเราเนี่ยตัวเองเราเนี่ยตัวเองจริงจริงนะครับมาดีอู้อามาเลยเอ็งจะยาวมีอะไรบ้างวันนี้วันนี้ออกมา มาแต่เอี้ยมเอี้ยมมีท่าที่จะขายไปช่วยยิ่งช่วยเนี่ยออกมาทำไมเดี๋ยวถ้าตัวยิ่งตีกูก้าวหน้าเอาละถ้าตัวยิ่งตีกูก้าวหน้าเดี๋ยวเนี่ยตัวจะดีเลยยกยิ่งยาวเนี่ยออกมาช่วยใจนี่วันนี้ไม่ยาวเนี่ยตีบ่จะบอกเปล่าล่ะเจ้าสิ่ง ตัวเองมันมีอยู่ตัวเราเวลาทัวร์ดิสก์มีดีละตัวเราเลยไม่ชอบมีวูเวลาทัวร์ดิอะไรมันมีวูสุดอ่ะจ้าเราไทยน่าจ้าเราเอากระนาลีอ่ะเป้าหมายเปล่าล่ะพี่นาลีอ่ะทราบเปล่าว่าจีจีลาตีดีละทูน่าส่วนเนี่ยเป้าเนี่ยมาพนาวเนี่ยที่นี่เรนเนี่ยมาเนี่ยนี่ตาทูน่าเนี่ยนี่ตาบีทูน่าอันนั้นเป้าหนีบีทำมันกูมีวู อันนั้นเดี๋ยวเลยเป้าดำมากูมีลูกบาปีตัวเราอันนั้นยิ่งเพื่อตัวเราเด็กติดลูกเชื่อในเรื่องเขี่ยมาสู้ลูกชิ้นเอาเดี๋ยวเลยวิจารณ์เรื่องเป้าเราเนี่ยสายเย็นเลยเป้าเราเนี่ยเราเดี๋ยวเชื่อหัวใจตัวหัวเราตีเราเนี่ยตัวนิ่งเลยวันนี้นั่งวิจารณ์เราจะไอ้นั่นเย็บยอมเราละเขี่ยอะไรจริงๆมาเราละมาเราวิ่งเข้าไปวิ่งไปดีเต็มเราละก่ายอยู่ที่เดียวเราก่ายอยู่ก่ายตัวนี้เนี่ยดีละ มันนี่เนี่ยเราเบื่อตัวสิ่งตัวเราสิ่งตัวเราบาลูบีคุยอะไรคุยอะไรมันนี่เนี่ยเราบาลูเลยคุยอะไรซาบีเป้ากาซากามันยืดยิ้มเนี่ยท้องยืดยิ้มโอ้ไล่ลูกชิ้นเป็นตัวมันเก๋มันลบหูเลยลบหูลบหูกันยืดยิ้มเนี่ยท้องเนี่ยโดนจิกเลียเราทราบว่าจะโอ้หน้าโอ้หน้าโอ้ไล่ลูกเป็นตัวเราท้องเนี่ยมันยืดยิ้มเนี่ยยืดเลยตัวแม่ละเออ
ထုံနာလေးရဲ့စပေါ်တော့မှာမနိုင်ဘူးလားနိုင်တယ်လားကြည့်မယ်နိုင်တယ်ဒါပေမဲ့အဲ့ဒီသူကခေါ်တယ်လာပါဗျာတဲ့ကျုပ်ကိုလည်းရှုကောင်းပါလေတဲ့ထုံတဲ့သဘောလေးကြိုက်တဲ့သဘောလေးဟာတိတက်တဲ့သဘောရှိတယ်လားမတိတက်ရင်ကိုယ်ထိုင်လုံးထိုင်သေးမှာရုပ်ပေါ်လာတာဘာပေါ်လာတာအဲ့ဒီရုပ်ကကာယကအရှုကအနုပတနာက ชูเนี่ยคู่ปอราซะแล้วปิสุปันบ่ฮู้ล่ะหอดล่ะหอดတော့ယောဂီရဲ့မတ်စိတ်ကလေးကပิสุปันပေါ်သေးရုပ်ရဲ့ပေါ်မှာမရှုကောင်းလားရှုကောင်းတာရှုကောင်းတာမသိဘူးညာမသိတော့ဝင်လေထွက်လေပဲမင်းနေတာပဲသွေးစိတ်လည်းမရှုဘူးဝင်လေထွက်လေထားတဲ့ဒီမှာလည်းစိတ်ကမနေဘူးကြာတော့နိုင်ရွားတော့မင်းတကယ်နိုင်ရွားလည်းရှိရောဟုတ်မခံနိုင်တော့ဘူးအနာသေးသေးလေးပောက်တာသူကပောက်ခါစားတော့ခေါ်တယ်လားတဲ့ကျုပ်ကိုလာရှ
เอ้อล่ะกูเค้าเรื่อยๆตัวละเลิกไม่เอาไม่จ้าวเลยตัวอ่ะไม่ขอวุล่ะขอว่าได้อโลโลกูสึกก็ไอ้ยอกๆกว่าล่ะเว้ยไม่จี้จินโลกูไม่เอาไม่จี้จินโลกูไม่เอาไก่เด้อสู้ไก่เด้อสึกก็โลโลยอกจ้าวล่ะไอ้มายอกิยังมาสึกก็ยอมชาๆผิดไปฮะเนี่ยโนวินนี่ถั่วนี่ถ้าว่าสมมุติว่าดีนาราจินหาอยู่ป้อนี่เด้ถ้าหายไปนอกเสร็จนี่เด้ยันดูโลมีนี่เด้อชูกันยุติยาโหบาโลมีนี่โล ยันดูโลมีนี่เด้อตัวมันหลุดไม่กล้ามากแต่แกก็ตัวยันดูบ่ผู้ไม่สวยเปียไม่สวยผิดผมเปียเนาะอนาเตเตเรปอกตามะกู้ไล่โลบาผิดตัวละเด้อโลอนายิ่แค่ตัวละบาเด้อเออปอกกะซาตัวขอยินไล่ตัวว่าลาบาเด้อเจ้ากูชุบบาเด้อชุบกะแล้วคู่ปอละเด้อยกบาเด้อเค้าเนี่ยวินนี่ตั่วเลยละยกบาเด้อ วินิทวดเนี่ยแหละกูชูกูทุบเนี่ยเลยเว้ยมะล่ะขันยะแหละวินิทวดเนี่ยแหละพระยาชูเนี่ยวินิทวดเนี่ยแหละปิสุปันมาเว้ยเด้ชูบาเด้ชูก้าวมาเด้ขันยะมีมามีเว้ยเนาะอะคู่จอกก็ปอนนี่บีอนาเตเตเนี่ยป่าวนี่บีเด้ลาบาชูกูลากู้บาชูกันเลยอ่ะไม่ขอละขอละโถงาซะมาโถงเนี่ยเนี่ยเลมาโถมุตะโบเลยอ่ะโยคีอ่ะมัดสิกกูไม่ขอละขอละขอไปมาไม่จ้าว บาลูไม่จ๋ารู้เถอะอลุมญาณนี่ลูกมาสึกก็บาเรเนี่ยอลุมญาณน่ะแม้ตาฤติมีฤติหยอกกวนละที่บาอีกิสาฤติหยอกกวนละหุ้ดตมุล่ะไม่หยอกละหยอกตัวเปาะมันน่ะเปาะอยู่อาจารย์ชื่อโยมขึ้นมาว่ะเว้ยเอ้อน่ะตะบาวะฤติไอ้ก็ขะเหมยเนาะอู้จุกก็ขอนี่เด้จุกกูกู้หยังกู้ชู่หยังชู่ มาชู่บ่กู้สู้ลัวรอล่ะขะเหมยมาเปลี่ยนมานี่เราจุบนี่เสร็จอชูกันก็เปล่านี่ล่ะบาเปล่าเนี่ยเหรอขันธามากู้ไถ่ลงกู้ปอนี่แหละอชูกันยุติยาหมดล่ะไม่ชู่กองล่ะชู่กองล่ะชู่กองน่ะเค้าเนี่ยจะไม่ติดอูไม่ติดอ่ะอตวยได้เหมียวนี่ลูกวินนี่ถั่วเลยไม่มีอูไม่มีล่ะเลยไปได้เหมียวนี่ลูก ตมารีเมียอูโซราตุยรีเมียนี่เราเปล่าล่ะเว้ยตบอปอกดล่ะอตุยหาลีบะล่องเนี่ยอันเดียนอกเสร็จไปได้เลยสุดาอะแล้วแม้แต่ตู้ยันดูแล้วตบอท้าลูกอ่ะไม่อยากอูตู้ดีไตเผ่ไปลูกมันไม่อยากเว้ยม้องโผล่ลูกอยากอ่ะอเมนไปลูกอยากไม่อยากหรอบาลูกอ่ะเลยสุดาตุยดาอูติอ่ะตุยไตตุยไตตุยเรนอกกะตีเรไล่ไปอ่ะเว้ยตีดาก็ม้าลายตุยดาก็เน้ทัวเลยมั้ย โยคีโลกุตรีดาญาณนี่ล่ะบาเน้นี่โลตีดาเน้นี่ดีโลตบอป่ะล่ะอนุปัตตนาဆိုတဲ့ชุญญံဘက်မှာวิริยะကလည်းเน้တတိယကလည်းเน้သမာဓိကလည်းเน้သမာဓိမဲ့ခင်သုံးပါးလုံးကเน้နေတော့အောက်ကပေါ်တဲ့အရှုခံကိုယုတ်တရားပေါ်တာယုတ်တရားမှန်တည်သေးလားမတည်တော့အနာတည်သေးလေးပောက်တာပောက်ခါစားကတတိထားမိလားမထားမိတော့အနာတည်းပဲဖြစ်လား จีราบียาวนาบีเย็นลาบีเอริจาတော့โยคีอ่ะวินิทั่วเลยไม่နိုင်တော့ဘူးအောက်ကအနာကြီးကနှိမ့်ဆက်တာမှာလဲနိုင်နိုင်နင်းနင်းရှုနိုင်သေးလားမရှုနိုင်တော့ไก่ตาခဲတာတောင်းတာတင်းတာထုံတာကျင်တာအာတင်းနေရရင်အကျိုးမြတ်ပြတ်သွားမှာဟာစူးတာကလည်းအဲ့နဲ့ဆွတ်ခနဲ့ထိုးတယ်ပဲအာไก่တာကလည်းစစ်ခနဲ့စစ်ခနဲ့အာအောင်းတာကလည်းအသက်ရှူရမတတ်ပဲလာပါလိမ့်မယ်ရှူကြည့်ညို့
ဒီခန္ဓာနဲ့သူတွေဒီတိုင်းထိုင်တာဒီယောက်ကဒါတွေပြမှာပဲသူရှိတာသူပြမှာလေသူမရှိတာပြပါမလားယောက်ကသူ့မှာရှိတာဒုက္ခရှိတာဒုက္ခရှိသလားဒုက္ခရှိသူပါပဲပြမှာဒုက္ခပဲပြမှာသူကမြဲတဲ့သဘောရှိတယ်မမြဲတဲ့သဘောရှိတယ်မမြဲတဲ့သဘောရှိတော့အနိစ္စရှိတော့အနိစ္စပြပါပဲဒုက္ခရှိတော့ဒုက္ခပြပါပဲအနတ္တသဘောရှိရင် အနတ္တပြပါပဲသူပြတာခဲလို့ကျွတ်တာကြားရတဲ့တိုင်းမှာမရှိပဲငါပေါင်ကြီးတော့ဒုက္ခပဲဒီတိုင်းဆိုရင်ငါလေမြဖြတ်သွားလားငါဆိုတဲ့တက်ကတည်းကမဝင်ဘူးလားဝင်သလားပြောမှတ်စိတ်ထဲမှာဖြစ်နေတာရှုပ်ညံထဲမှာဖြစ်နေတာအတွေးတွေဝင်နေတာဘာတွေဝင်နေရတော့အတွေးတွေဝင်တော့ယောဂီရဲ့မှတ်စိတ်ကရှုကံစီမှာနေသေးလား မနေတော့စပောက်ခါကမကုမိတော့အသေးသေးအဲထိုင်သားကြာဖိတာကကြာတော့ဖိတာကလည်းပြင်းလာတော့အဲဝေဒနာကလည်းပြင်းလာကြောက်ကဖောက်ပြန်နှိမ့်ဆက်စစ်စစ်စစ်ကိုက်ထုံးနေတာပေါင်ကြီးရမယ်အကြီးကြီးများဖြစ်လာကြလားမာတယ်ဆိုရင်လည်းကြောက်ခဲကြီးပေါ်မှာထိုင်နေရသလားအာဖြစ်မနိုင်တော့ဘူးမနိုင်တော့ဘူးကိုက်လာပြီလေကိုက်လာတော့ဘာလို့လဲခွဲခွဲရတော့ ခွဲမှရတော့မလားအဲပြင်မှဖြစ်တော့မယ်ဆိုတာအဲ့ဒါအနာသေးသေးလေးပောက်ခါစားကမကုမိလို့ဘာဖြစ်သွားလဲအနာကြီးဖြစ်သွားတာအဲ့တော့ဝင်လေထွက်လေကြီးမဲမနေကြနဲ့နော်ရှုပ်ကောင်းနေစပေါ်ခါစားလေးရအခုဆိုလို့ရှိရင်ကိုယ့်ကိုယ်အောင်ပြုကြည့်တီးဦးလားတီးလားတီးပါဟောဒီမှာအခုဒီပေါ်တင်ထားတဲ့ဟောရှိတော့ရခြေချင်းဝန်းနာနည်းနည်းထုံလာပြီတော့ အဲ့ဒါကိုသိပြီးတရားဟောလို့ရတယ်သိပြီးနေလို့ရတယ်ထုံနာကိုထုံနာဖြစ်နေပဲသိပြီးနေလို့ရှိရင်သူကပြဿနာမရှိဘူးထုံနာကိုငါလို့ရင်သွားပြီဟုတ်ခါရအောင်ငါခြေတော်ကြီးထုံနေတယ်ဆိုရင်ချုပ်လို့မရတော့ဘူးငါလို့သိပ်ပိုက်လိုက်တာနဲ့တပြိုင်နက်တည်းသူ့ကိုရန်သူလို့မြင်တော့တာပဲအဲ့တော့တကယ်ရှုရမှာကအနာဟာကြီးမှကုရမှာလားပောက်ခါစားကုရမှာ ဝင်လေထွက်လေရှုတဲ့ယောဂီလည်းပဲအဲထုံနာကျင်တာလေးဘယ်နေရာကပေါ်ပေါ်စပေါ်ပြီဆိုရင်စိတ်ကလေးကိုအဲ့ဒီပေါ်တဲ့နေရာလေးမှတ်စိတ်ကလေးတိုက်လိုက်ပါအပေါ်ကအနုပတ္တနာဆိုတဲ့ရှုဉဏ်ထဲမှာဝီရိယလေးရှိဖို့လိုတယ်။ဘာရှိဖို့လို?အဲ့ဒီစပေါ်လာကစားထုံကစားရှုကံလေးယုတ်တရားလေးပေါ်လာတာ။ဘာပေါ်လာတာတော့?ယုတ်တရားလေးပေါ်လာတာ အပေါ်ကရှုတဲ့မှတ်စိတ်ထဲမှာအဲ့ဒီရှုကံပေါ်လာတဲ့ပြစ္ဆုတ်ပံယုတ်တရားစီကိုမှတ်စိတ်ကလေးတဲ့တန်တန်ကြောက်ရောက်နေအောင်ကြောင်းကြစိုက်ထားတဲ့ဝီရိယမရှိရင်မှတ်စိတ်ကအဲ့ဒီရောက်လာမရဘူးဝီရိယအဲ့ဒီတဲ့တန်ပေးထားတယ်ကြောင်းကြစိုက်ထားတယ်တတိကလည်းအဲ့ဒီပေါ်လာကစားနာမှုထုံမှုကျင်မှုအောက်မှုတောင်းမှုမာမှုပြောမှု အာစုမှုကိုက်မှုခဲမှုတောင်းမှုတင်းမှုလှုပ်မှုဆိုတဲ့ရုပ်တရားမတိတတ်တာဘာတော့ယုတ်ခန္ဓာမှာမတိတတ်တဲ့သဘောမှန်တယ်များဘာတွေတော့ရုပ်တွေပဲဝင်လေထွက်လေလဲယုတ်ပဲတောင်းတာတင်းတာလဲယုတ်ပဲမာတာပြောတာလဲယုတ်ပဲလှုပ်တာလဲယုတ်ပဲစူးတာလဲယုတ်ပဲစစ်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 ကြိုက်တာလဲအာယုတ်ပဲယုတ်ဖောက်တယ်နော်ယုတ်ဖောက်တယ်အဲ့ဒါကိုယုတ်လို့ဖြစ်နေ စပေါ်ကစားလေးတည်းရတိုင်အပေါ်ကမှတ်စိတ်ထဲမှာဝီရိယကလည်းရှိတယ်တတိယလည်းအဲ့အရှုခံလေးဒီမှာကတ်ထားတယ်နော်ထုံနာလေးစလာရင်ထုံနေတည်တယ်စိတ်ကိုအဲ့တနေရာထဲမှာစိုက်ဘယ်မှမရွှေ့အဲ့ဒါသေးကုနေတာပြောမလုပ်နေတာတော့သေးကုနေတာဒီဒီချာရကဲထုံနာဘာကြောင့်ထုံတယ်လဲ ထုံးနေဆိုတာဘာလဲငါမြင်အောင်ကြည့်မယ်တိအောင်လုပ်မယ်စိတ်ဝင်စားမှုရှိဖို့လိုတယ်တရားအားထုတ်တဲ့အခါမှာဘာရှိဖို့လိုတယ်လဲစိတ်မဝင်စားလို့ရတာခင်ဗျားတို့ရော့တော့ပေါ့တော့ပြော့တော့လုပ်နေပါပဲနော်စိတ်ဝင်စားမှုမရှိဘဲနဲ့အဲ့အလုပ်ကိုလေးလေးနဲ့နဲ့ဘယ်တော့မှမလုပ်ဘူးအဲ့ဒါမှတ်ထားနော်ကိုရီးယားကားကိုအဆက်မပြတ်အောင်ကြည့်တယ်ဆိုတာစိတ်ဝင်စားလို့လားမဝင်စားလို့ ဝင်စားလို့ကြည့်တာမဝင်စားရင်မကြည့်ဘူးတရားလုတ်ကလည်းစိတ်ဝင်စားမှကြည့်ရောက်တယ်စိတ်ဝင်စားမှ
เที่ยวเด้เต็มเหมือนซะแล้วใส่ปลาลาถ่ายน่ะเต็มบาลาไม่ถ่ายน่ะไอ้หลูไม่ลงนี่จ่มไม่แจ่อยู่ไม่แจ่อยู่แกไม่มากว่าลาชอบสีกันปุ๊บไปมั้ยเปลี่ยนลุเพี้ยนน่ะรู้ดิหลูเพี้ยนหลูอ่ะดิตาธนาตั่วแล้วไม่รู้จริงหมดได้สิตั่วแล้วหลูไม่ใช่ตะโหปอกเอ๊ะเออเปลี่ยนเพี้ยนเนี่ยผู้นี้เจ้ามาโกยเนี่ยโหปริเสกเลยลุไปครับเนาะเปลี่ยนเพี้ยนเพี้ยนอ่ะ อ่ะเองกูเนี่ยใครน่ะขันยังไม่ได้ปัญญามะตู่อตาตู่นะตู้หูขอดีอะหล่ะดียอกเองกูเองนี่เตียถ่ายไปเลยอะหล่ะสัวดาเว้ยกูเนี่ยกูเนี่ยโกลกโกลกกูสงฆ์กูเปาะปัญญามะตู่อตาตู่นะตู้หูขอดีหอดเลยปัญญามะตู่อตาอีตู่ซาตอกเอ้ยนี่อะหล่ะนะตู้เว้ยบ่ฮู้ตะบ่ปอกเลยเอ้ออะหล่ะกูน่ะปรีดิสัวละ อู้ยอกิโลเลยดีสีกันนี่ไปถ่าละจ้าบ่คุณเนี่ยกูนี่โกลกโกลกูสกากูอะกูเตียะลงอ่ะโกลกหมดล่ะเตียะทุบเนี่ยกูเนี่ยหมดล่ะเตียะสกากูสกาหมดล่ะถ้าเป็นเตียะสกานี่เปล่านี่รู้ว่าเนี่ยรู้บามาเที่ยวไม่รู้ซู้ๆใส่ๆออกกากายะสุดะยุติยาถုံมุลิสะบัวกาสกะเรกาอนุปัตตนาสุดะอปัวชุญญันเนี่ยมาวิริยะแลชื่อ่แมะ ตติเลชื่อชื่อတော့ไอ้ถုံเนี่ยตีเลถုံเนี่ยตีเลสู้ๆใส่ๆตู้จี้นี่จี้นี่แหละก็อสรวิริยะเนี่ยตติตมาริยะไม่ต้วยมีดีแต่คําสิกก็กว้าก่อนจ้ะต้วยได้เหมียวตัวไล่เดี๋ยวเราเพียงช้าได้อีจองสิกก็ไม่หนีกูဝင်เลยถွက်เลยเต็มมวยได้สิมามณีดาတော့บ่มามาเปียวเนี่ยหุบล่ะ แล้วเพียงช้าได้ถုံมุปอลาราตองขันยะรู้มัดสิกก็ไม่หนีอูยาบลาวเมียนต้วยเสียริเมียนี่รู้บลาวเมียนต้วยสิทธิ์ริเมียนี่รู้บลาวเมียนตมารีอาเน้นี่รู้ไอ้ดอกปอกาซาดีกระเดะก็ได้ตุกูสู้ๆไส้ๆไอ้เนี่ยมาวิริยะสายสติกะเสมัจจะตะละสะตีเลยตีเลยถုံเลยตีเลย ไถ่น้อถี่ดาลีตีเดเนเนลีจาတော့มาเรมาเรตีเดอเนเนลีจาတော့สู้เดสู้ดาลีตีเดเนสู้ดาลีก็จะสู้ตีน้อตะเคสู้ตีอาจารย์ไอ้นั่นนี่สึกก็จาอีณีลาတော့ตมารีย่อมลาวล่ะวิริยะเนี่ยตติเจ็บมันมันต้วยมิยังตมารีลาวิริยะเนี่ยตติต้วยมิยังบาวนลาแลตมารีเนี่ยวนลาก็สึกกูกว่ามาจะสิတော့ว่ะชุกันอายุยุคติอาสีเนี่ยสึกกู เบ่มาไม่ตั้วอ๋อชุกันยุคยานี้บ่มาเว้ยมัดสึกเลยยิงเนี่ยอ๋อยัวท้าไปดาตมาดีซะชุกะซะก็เนี่ยล่ะมะเนอตีไล่ไม่ตีไล่เด้อตะบาวะหุล่ะตีไล่ไม่ตีไล่ไม่ตีดาอวยเด้เหมียวตั้วได้เฉยไม่ตีดอตีดาก็ตรีวนลาได้เฉยตีไอ้ดอเจียนๆลุ้มเนี่ยมาเว้ยตีดาก็ญาลายตีดาก็เน้ตั้วเลยไปสุบมันเต่ลาได้เลยอะล่ะนี่ใส่ไปใส่วนดาเนี่ยจี้ ชูกันกกายถုံนี่ดาเลียบ่าโรกายชุญญันเลียกอนุปัตตนาชุญญันเลียกอนุปัตตนาตะโกป้องเนาะกายานุปัตตนาตะโกป้องล่ะเนาะกายานุปัตตนาเวทนานุปัตตนาเนเนลิป้องเปียวเมเนาะอะกุกายถုံนาจินนาไก่ดาแท้ดา สู้ดาอ่องดาต่องดาตีนดาหลุดดาช้าดาธาริยายุคตยาดิกายะปอนดิดาลุชุกันชุญญันกวยบาดิอากวยอ่ะเมจาจาวิริยะใส่จาจาไอ้นั่นมาตะดิกัดล่ะรอตรีสิกอเรตรีสิกคลีชุไลตรีเรนอกก็บาไลตีเรไลตีไลก็ตรีสิกคลีก็บาเปียวจ้าวดาจ้าวดาไอ้ถုံเนี่ยเนี่ยเลียวเปลี่ยนท้าท้ารอสิกคลีก็เปลี่ยนย่อมล่ะอูล่ะไอ้เนี่ยเลียวมันตู้ ดูใส่ๆจี้เนี่ยดีท่าจี้หลุดตาชื่อเลยถုံเนี่ยแท้มาแล้วบ่ရှိတော့หลุดตาရှိတာပဲหลุดตานี้ดามีมีဆိုရင်မလွတ်နဲ့တော့တစ်ချက်လုံးတစ်ချက်တိတစ်ချက်လုံးတစ်ချက်တိလုံးတယ်တိတယ်အဘောတိတယ်တိတယ်တိတယ်ဆိုတာကတစ်ချက်ကလေးမှမလွတ်အောင်လိုက်တော့လိုက်ရင်ကြာတော့စိတ်ကလေးကအဲ့မှာငြိမ်းမလားဟုတ်လားငြိမ်းလာတဲ့အခါမှာ ထုံနာလေးရေတိတာလေးထုံနာလေးရေတိတာလေးအဲ့ထုံနေတာရောစူးစမ်းစမ်းကြည့်လိုက်တော့လှုပ်တာလေးရေတိတာလေးထုံနာကယုတ်တိတာကအဲ
လှုပ်တာကယုတ်တိတာကအနံတနည်းပြောမယ်ထုံတာကကာယတိတာကအနုပသမကာယအနုပသမလှုပ်တာကကာယရှုခံတိတာကအနုပသနာရှုညာရှုခံနဲ့ရှုညာတဲ့မလို့လားရှုခံရှုညာကွဲပါသေးသူးသူးဆိုင်ဆိုင်သိဝင်တစားသာကြည့်နေပါဟာဟာဖြစ်နေမှာကြည့်ပါကျောင်းရှိလို့သူပေါ်လာတာမဟုတ်လားထိုင်လာကြတော့အောက်မှာထိနေတယ်လေထိတော့ဖိမထားဘူးလားအဖိတော့ဖတ်တာကြည့်တာပေါ့ဖတ်တာကြည့်ကြဝေဒနာလာမှာပဲဟုတ်လားအဲ့တော့ရုပ်ကဖောက်ပြန်တာပေါ့ကစိတ်ကအာယုံပြုပြီးခံစားတယ်အဲ့တော့ဝေဒနာနုပတ္တနာကိုခဏထားလိုက်ဒီကာယနုပတ္တနာဘိုင်းကိုတစ်ခုချင်းမြင်မှုပြောနေတာဒီဒီခြားခြားကြည့်ပါထုံတာထဲမှာလည်းလှုပ်တာရှိတယ်မာတာထဲမှာလည်းလှုပ်တာရှိတယ်ဓာတ်လေးပါးဖွဲ့ရလို့မရဘူးမရဘူးတင်ကြိုဆိုတာဖတ်ကြည့်ရင်နားမလည်ဘူးတင်ရုံနဲ့နားမလည်ဘူးတကယ်တရားထိုင်လို့မှတင်ကြိုထဲမှာပြောတဲ့ဟာတွေကဒီခန္ဓာမှာပေါ်တာပဲသဘောပေါက်ကြလားစာတင်တဲ့လူတွေအဲ့ဒါသိနေကြတာပဲနော်ဩစာကငါတို့ခန္ဓာရှိတာကြီးပြောထားတာမယောအဲ့လိုနားလည်လာမှစာကိုတကယ်သဘောပေါက်တယ်ဖတ်ရုံနဲ့တော့သဘောမပေါက်ဘူးဆရာတင်ပေးရုံနဲ့လည်းသဘောမပေါက်ဘူးဘယ်လောက်နည်းနည်းလဲအဲ့တော့ထုံနာလေးကိုကြည်ရင်ကြည်ရင်နဲ့အစတုန်းကတော့အခုမှတ်တယ်ဆိုလို့ရင်ထားပါတော့ခြေချင်းဝတ်ကထုံနေတယ်နော်ခြေချင်းဝတ်ထုံနေတယ်။ဘာဖြစ်လို့လဲဆိုတော့ तू အဖိခံဆုံးဖြစ်နေအတင်းဆုံးနေရာဖြစ်နေ तू အတင်းဆုံးနေရာဖြစ်နေအခုထပ်ထိုင်တာအဲ့တော့အကြောင်းတရားတွေရှိတော့ကျိုးတရားပေါ်မလာဘူးလားပေါ်လာတယ်ပေါ်လာတာကညံလို့ဖို့ပေါ်လာတာမဟုတ်ဘူးအရှုခံဖို့ပေါ်လာတာဘာလို့ဖို့ပေါ်လာတော့ကျုပ်တော့လာပြီပြောတယ်လားတဲ့ကျုပ်ကိုရှုလဲတဲ့ခင်ဗျာဝင်နေထွက်လိုက်မဲမနေလားတဲ့ဒီလာရှုနော်တဲ့ကျုပ်ကအနာလေးစပေါက်နေပြီနော်တဲ့ခေါ်ဦးလားခေါ်ရင်လိုက်သွားပါနော်အတွေ့အဲကြီးလိုက်နေရတာပဲအတွေ့အနောက်ကြီးလိုက်နေရတာရုပ်ကဖောက်ပြန်ပြီးခေါ်ဆောင်တာမလိုက်ဘူးမရှုဘူးမရှုတော့အနာလေးရပါပြန်လားကြီးလာအောင်ကြီးလာတော့ပါတော့ပါခွဲရပြင်းတာခွဲတာပဲဟုတ်လားတဘောပေါက်လားနှစ်ခါပြင်ရရင်နှစ်ခါခွဲတာပဲအစတော့ဒီတိုင်းပဲရှိပါလိမ့်မယ်ရက်ကြာလာရင်ကျန်တဲ့ချိန်မှာတော့သတိကိုလွတ်မထားနဲ့ထိတိသတိအမြဲရှိနှလုံးသိဝံအေးချမ်းဤလမ်းသွားရင်လည်းစက္ကန့်တည်းလေးကိုချပြီးမှတ်စိတ်ကကိုယ်ခန္ဓာမှာပဲရှိပြီးတွေးတာလေးတွေသိလိုက်ထိတာလေးသိလိုက်တွေးတာလေးသိလိုက်ထိတာလေးသိလိုက်အတန်နေဝင်လာရင်ကြားတာလေးသိလိုက်တခါထိတာလေးသိလိုက်အဲ့လိုလေးသာတိနေပါ5ရက်လောက်ရှိရင်နိုင်တော့ပါလိမ့်စိတ်မပြတ်ပါနဲ့ဘယ်အလုပ်ဖြစ်ဖြစ်အစမှမခက်ခဲဘူးလားခက်ခဲတာခက်ခဲတဲ့အခါစိတ်တက်ကလေးကနောက်တွန့်သွားတယ်မှတ်ထားနောက်တွန့်တဲ့စိတ်တက်ဟာမအောင်မြင်မဲ့စိတ်တက်ပဲနောက်တွန့်တဲ့စိတ်တက်ကမအောင်မြင်မဲ့စိတ်တက်ပဲအဲ့စိတ်တက်မျိုးဒီဖုန်းကြီးတော့မငွေးဘူးဘာလုပ်လို့မငွေးဘူးပညာရေးစာတင်ငယ်တော့လည်းမငွေးဘူးနောက်တွန့်တဲ့စိတ်တက်မငွေးဘူးပါလို့လို့ခက်ခဲလေကျွတ်တို့စိတ်ကမာလေပဲခက်ခဲလာလေမာလေပဲအဲ့စိတ်မျိုးမွေးစမ်းမှာအားလုံးမွေးစေတင်တာနော်အခုဒီမှာလဲနောက်လိုက်တွေဒါပဲသင်ပေးနေကျော့တဲ့စိတ်ကမလို့ချုပ်ဟုတ်လားအဲ့တော့ပါလို့လို့လို့ခက်ခဲတော့ရှိတာပဲခက်ခဲတွေ့လို့စိတ်ကနောက်တွန့်သွားရင်အောင်မြင်မှုမမျော်မှန်းနေတော့လောကီလုံငန်းတောင်အောင်မြင်မှုကိုနောက်တွန့်တဲ့စိတ်နဲ့ရမလားလောကုတ္တရာတရားသူရဖို့လုပ်ငန်းပော့တော့ရော့တော့ပြော့တော့စိတ်နဲ့ရမလားမရဘူးဖះလက်ထက်တော့အယိုးကြည်ကြည်အေးခန်းခန်းဈဉ္ညာလမ်းမှာသွေးတွေဖြန်းဖြန်းရဲတော့လျှောက်ခဲ့တဲ့တထေသာတယောက်ရှိတယ်နောင်ကြုံဟုံးထားလိုက်ယောဂီတွေအခုကတော့ကြိုးစားနေကြတာမြင်လို့ပါဟုတ်လားပျော့နေရင်တရားသူရဖို့ဘယ်လောက်လောက်ရမလဲဆိုတာသိစေခြင်းနဲ့သိစေခြင်းအဲ့တော့ထုံနာလေးရရှုခံတိတာလေးရရှုညာစိုးစိုးစိုက်စိုက်ကြည့်ပါများတော့စိတ်ကလေးကအဲ့မှာကြာတော့ငြိမ်းမလာဘူးလားဝိရိယကလည်းအဲ့ဒီမှာစိုက်ထားတယ်သတိကလည်းအဲ့ဒီမှာကတ်ထားတယ်ဝိရိယနဲ့သတိတွဲပါများတော့စိတ်ကလေးကတခြားကိုမကြည့်တော့ဘဲနဲ့ထုံနာလေးစီမှာကြာကြာငြိမ်းမလာဘူးလားပစ္စုပ္ပန်တဲ့လားသမာဓိဝင်ရင်ဗာတဲ့လားလဲပစ္စုပ္ပန်တဲ့လားလဲအစတုန်းကတော့ကြည့်နေခြေချင်းဝက်ကထုံနေတာလို့ခြေတော်ကောထုံတာရောနှစ်ခုမမြင်ဘူးလားကြာကြာသာကြည်စမ်းမှစိတ်ဝင်တစားကြည်စမ်းမှတစ်ချက်ချင်းမြင်အောင်ကြည်စမ်းမှလှုပ်တာလေးတိမြင်အောင်သူးစိုက်ထားစမ်းမှအဲ့ဒီဝိရိယအဲ့ဒီတတိအဲ့ဒီသမာဓိညီညာအားကောင်းနေရင်
ထုံနာလေးထဲမှာလှုပ်တာတွေ့တယ်ထုံနေဆိုတဲ့နေရာထဲမှာဘာတွေ့မလဲမားတယ်ဆိုတဲ့ထဲမှာလဲဘာရှိလဲလှုပ်တာရှိတာပဲကြိုက်တယ်ဆိုတဲ့ထဲမှာလဲချက်ကြိုက်လိုက်တီးလိုက်ကြောက်သွားလိုက်စူးတယ်လဲချက်စူးလိုက်တီးလိုက်ကြောက်သွားလိုက်ထဲထဲမဟုတ်ဘူးအလုံးခဲမဟုတ်ဘူးအလုံးခဲဖြစ်နေနေသေးတာလူပတ္တနာဆိုတဲ့အပေါ်ကရှုညံနေမှာဝီရိယနေသေးလို့တတိနေသေးလို့ သမာဓိနေသေးလို့တမာဓိမဲ့ခင်နေနေပညာမဲ့ခင်ဝင်မလားမဝင်မဝင်ပညာမဲ့ခင်မဝင်မဲနဲ့လေယုံနံကွဲမလားယုံနံမကွဲမဲနဲ့လေယုံနံဖြစ်ဖြစ်မြင်မလားနံပါတ်၁ရောဂီတို့လောရမှာစွဲနေအောင်မှတ်ထားပါပစ္စုပန်တဲ့ဘူးမဆိတ်ကပါတဲ့ဘူးကဲထုံတဲ့နာလေးစပောက်ပြီဆိုတော့သူဂုပေါ်တော့ဂုပစ္စုပန်မဟုတ်လား အဲ့ဒီဂုပေါ်တဲ့ပစ္စုပန်ထုံမှုဆိုတဲ့ရုပ်သားကြီးရဲ့ပုံမှာအပေါ်ကရှုညာလေးကတစ်ဆက်တည်းကပြီးတည်တည်တစ်ချက်ချင်းမြင်အောင်ဝီရိယ၌တတိကကြာရင်မှတ်စိတ်ကအဲ့မှာငြိမ်းလာလေအဲ့တော့တမာရီအာနေနေတော့အချိန်တုန်းကတော့ခြေတော်လဲမြင်နေထုံတာလဲမြင်နေတစ်ချက်ချင်းလှုပ်တာထိထုံတဲ့ထဲမှာလှုပ်တာထိသူးစိတ်ပြီးမြင်ပြီးထွင်းဖောက်ကြည့်လို့ရပြီ ဆိုတဲ့အခါမှာခြေတော့ပြောက်သွားတယ်ထုံနာလေးရဲ့တိတာလေးလှုပ်တာလေးရဲ့တိတာလေးကြာကြာကြည့်နေကြာကြာကြည့်နေရင်ထုံနာခြေတော့မဟုတ်ဘူးဆိုတာတိလိမ့်မယ်လှုပ်တာကလက်မဟုတ်ဘူးဆိုတာတိလိမ့်မယ်ထုံနာလေးကရှုကံတိတာလေးကရှုလှုပ်တာလေးကရှုကံ တိတယ်ဆိုတဲ့အထက်မှာဝီရိယအောင်မပါဘူးလားတတိယောမပါဘူးလားတမာရီအောင်မပါဘူးလားအဲ့ဒီတမာရီမဲခင်၃မှာအားကောင်းလာရင်ပညာမဲခင်ကဝင်လာတဲ့အခါမှာပညာတိပြောက်သွားပရမတ်ထိုက်ပြီပစ္စုပန်တဲ့ရင်ယောဂီရဲ့မှတ်စိတ်ကဘယ်ထိုက်သွားတယ်ပရမတ်ထိုက်သွားတယ်ပရမတ်ထိုက်သွားပြီဆိုရင် နှစ်ခုလဲကြံတော့တာဖုံရင်လဲထုံတာလေးရပါရဲ့တော့တိတာခြေရောက်ဆိုတာမရှိတော့လက်ဆိုတာမရှိတော့ခေါင်းဆိုတာအာယုံမပြုတ်မိတော့သဘောပေါက်လားကဲဝီရိယဘလောက်လိုတယ်တတိဘလောက်လိုတယ်တမာတိဘလောက်လိုတယ်ကိုခန္ဓာအကြောင်းကိုအမှန်တိုင်းမြင်ဖို့ဘလောက်စူးစမ်းမလဲဆိုတာစဉ်းစားလဲထုံတာလောက်နေတော့မရဘူးနော်သဘောပေါက်လားဈေးရောင်းရောင်းလောက်နေတော့မရဘူးအဲ့လောက်ပင်ပန်းရုံနဲ့ ရအောင်ငားရလောက်ကျိုးစားပါနော်ပြောတဲ့အတိုင်းသာလုပ်ပါကြံတဲ့အချိန်မှာလွတ်မထားနဲ့လျောင်းထိုင်ရသွားဣရိယာပုတ်၄ပါးလုံးမှာသီးသီးတတိအမြဲရှိနှလုံးသိဝံအေချမ်းဤအဲ့တော့ဒီတိုင်းပဲသွားကြမှာပါနော်ဦးဇင်းတို့အဲ့တော့ဘုဟုချာတို့ရဲ့ဒီအလုပ်ပဲနော်ဟာဟုတ်တာအစတော့ကဝင်နေထွက်နေပဲမဲနေလေ တကယ်တွေးတဲ့မျောသွားလိုက်ဝင်နေထွက်နေမိလိုက်အာမမိတာများပြတွေးတဲ့မျောသွားလိုက်တော့အောက်ကကြတော့ပေါက်လာပြီအနာကစပြီးပေါက်မလာဘူးလားအဲ့ဒါကိုကိုကရှုရကောင်းမှန်းကိုမသိဘူးနောက်ကြတော့စပေါ်ပေါ်ရင်းလိုက်တော့တာလို့အနာဆိုတာပေါက်ခါစားကကို့အမှာသဘောပေါက်လားအဲ့လိုလိုက်လိုက်တော့ဒါတွေးတာပဲဒါတွေးတာပဲခန္ဓာကိုယ်တစ်ခုလုံးမှာတကယ်စူးစိုက်ကြည့်ရင် ที่နေတဲ့နေရာလေးမှာလဲလှုပ်တဲ့သဘောဟာရှိတာပဲမာရယ်ဆိုရင်လဲမာရာကိုလည်းစူးစိုက်ကြည့်ကြည့်အဲ့မာရယ်ဆိုတဲ့တင်မအောက်ကမာနေတဲ့နေရာလေးမှာဒုံဒုံဒုံလှုပ်နေတယ်သဘောမရှိဘူးလားရှိတာပဲထုံနေဆိုရင်အဲ့ထုံတာလေးကိုစူးစိုက်စိုက်ကြည့်ထုံနေဆိုတဲ့အဲ့မှာလှုပ်တဲ့သဘောရှိတာပဲဒီဘေးကတင်းနေတယ်ဆိုရင်တင်းနေတာတင်ချာကြည့်နော်အဲ့တော့ ချက်ချင်းတစ်ချက်ချင်းကြီးပါမလားလို့ကြာကြာလဲမေးလာတော့လှုပ်တာလေးရဲ့တိတာလေးဘယ်နှခုပဲရှိတော့နှခုပဲရှိတော့တဲ့လှုပ်တာလေးကရှုကံတိတာလေးကအဲ့လှုပ်တာလေးကတရားအာယုံကြည့်တတ်တဲ့သဘောရှိသလားမရှိလို့သူကလဲယုတ်တရားတိတာလေးကနံတရားယုံနဲ့နံရှင်းရှင်းလင်းလင်းညံနေမှာခွဲယုတ်နံညံကခွဲတာပါ ယောဂီရဲ့မှတ်စိတ်ကအခုထုံနေတဲ့ပစ္စုပန်ရှုကံယုတ်တရားလေးရဲ့ပေါ်မှာကြာရာကြီးပစ္စုပန်လေးတက်လာရောခြေထောက်ဆိုတာတွေကွာလက်ဆိုတာတွေကွာခေါင်းဆိုတာတွေကွာပုံသဏ္ဍာန်ကိုမမြင်ရတော့
Paramat Thaite. Piso Bante Paramat Thaite. Paramat Thaitwavi Tumaro Lugdaliya Paramat Mula. Tiraliya Le Paramat Be. Yunna Havare Paramat. Ero Lugdaya Tiraya Lugde Tire. Piao Piao Piao. How does it? Lote, tire, pia. Sugar, pia, lote, yotiali, a chibi, pianirabe, bobi, pianirabe, jaja, kio, jaro, lota, or tira, or dole, dole, chibi, pianirabe. But a must tie, chip, yene. But a must tie, eh? Ero yogi, guia by my loa, my pistol pan table, eh? Masiga, my table, eh? Hello, Kaya Nupatana, who is a baby of Yonida. Kaya Dura, who canama more, Tona Jena Kaita Kera Dauna, Auna Sura, Loka, Madira Lurari, Alumarido, Yodeve, Kenshaya Lima, the Sigwen, the Susu Sai Pogazaga, Capito Lightova, Lightova, and the Chechim Yena Lime. Piso Pantela and the Chechim Yem Laula. The Chechim Yen Lavi, don't care who you need. Don't care who you look at your daughter. Don't care who you look at Angela. Don't care who you look at the whole time. You only got the whole power. Eh, don't care who you look at your boy. I stop for another Paukas. Go ahead. Who's in the room? You're Many and Punya, Simi, Miyadi. Ya, I'm going to We put an alignment of yogi to a corner. No, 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 ตาจิตุเตียะได้อย่าได้ชื่อล่ะญัสสิเนี่ยจี้อ่ะลูกขันษาได้อย่าได้ชื่อล่ะใช้แต่ตะจีนนี่หน้าท้องหน้าเนี่ยจ้าบิขันษาได้อย่าได้ชื่อล่ะที่ตุ้ยบิขันษาได้อย่าได้ชื่อล่ะเอ้ยอย่าได้อารมณ์ธรรมรัตตาก็ตาลงเนี่ยพะย่ะห่อไอ้สาวบ่ลงมาเลยโลชิมาติมาหุล่ะ ဖြစ်ပြီးပြတ်တယ်ဆိုတာအမှန်တကယ်ပါပဲလားလို့ကိုယ်ပိုင်ဉာဏ်နဲ့ဘုရားဟောထောက်ခံဆုံးဖြတ်နိုင်လို့စိတ်ထဲမှာအားရရှင်းနေပြီးတော့ဖြစ်လာတဲ့ပီတိအဲ့ဒီပီတိခံစားကြည့်ဘူးမှာပတ်ဆံရလို့ပြောရတာနဲ့မတူပါလားနော်ပတ်ဆံရလို့ပြောရတဲ့အကျိုးဟာအပူရောနေတယ်ဒီပတ်ဆံလေးကုန်သွားရင်တော့ဒုက္ခပဲနောက်ထပ်မရရင်တော့ဒုက္ခပဲအပူတွေမပါဘူးလားပါသလား တရားအားထုတ်လို့ရတဲ့ပီတိစိတ်ကလေးပြင်းပြင်းပြီးတမာတိဖြစ်နေလို့စိတ်ထဲငြိမ်းချမ်းနေတဲ့ကာပတ္တိစိတ်တပတ္တိငြိမ်းအေးမှုယောဂီတို့ကြိုးစားရင်ဒီတလားဟာရောက်ပြီရောက်ပါတယ်သဘောပေါက်လားကိုကြိုးစားတဲ့လောက်ကိုရမှာပဲသူများကိုကြိုးစားပြီလို့ရကိုကသူများကကြိုးစားပြီလို့ရမိဘတို့တာသမီးကလုပ်ပြီလို့ရတာသမီးတွေကမိဘလုပ်ပြီလို့ရမရဘူး ဒါကြောင့်ဘုရားကအတ္တဟိအတ္တနောနာထောဘဝလွတ်မြောက်ရေးမှာတော့ကိုယ့်ကိုယ်ကိုအာကိုပါတတိတမာတိကိုတည်ငြိမ်အောင်ထူထောင်တဲ့ကိစ္စမှာဘုရားဘုသူ့မှာလုပ်ပြီလို့မရောက်နီးလန်းပဲပေးလို့ရတယ်အခုဒါနီးလန်းပေးနေတာပဲဟုတ်လားအနာဆိုတာပောက်ခါစားကကိုယ်ကလည်းအဲ့တော့အစတော့ကတော့သူ့ကိုရန်သူထင်းနေတာပဲနောက်တစ်ခါထိုင်လိုက်ကြုံပါနဲ့တူတယ်ကြုံတွေ့စိတ်တွေပြဲ တကယ်လဲကြုံပြီလဲဆိုရင်လဲအာတန်ရောက်ခေါက်တာမျောနေတော့တာပဲအဲအဲ့ဒီနီးနီးလေးရလိုက်တော့ဝင်လေထွက်လေးသူ့လိုကောင်းတော့တော့ရှူတယ်သုံးမောရင်ဦးစင်းကတော့ခုကတော့ယောဂီတို့ကိုကျမ်းနဲ့စိတ်ကိုကျမ်းနဲ့အာယုံလေးနဲ့တည့်ပေးနေတယ်ထိုင်တော့ထိတာလေးကတင်မအောင်အထင်ရှားဘူးလားထိတာနောက်ကတိတာထိုးထိုးထွင်းထွင်းလေးထိတယ် သူတို့စိုက်စိုက်ကလေးအဲ့ဒီထိတာလေးစီမှာမှတ်စိတ်ကလေးနေအောင်ဝီရိယလေးစိုက်ပါစိုက်တာတတိလေးရလေအဲ့ထိမှုလေးစီမှာကာဝီရိယစိုက်တတိကာအဲ့တော့မှတ်စိတ်ကအဲ့မှာရောက်မသွားဘူးလား
ยาวตาเราตีเลยตีเลยตีเลยตีเสร็จเท่าไหร่ตีวะเนี่ยจ้าลูกมาเรื่องตัวที่จะเนี่ยมาเรื่องตีเลยไม่มาเต้าเนี่ยเต้นเนี่ยตัวที่จะเนี่ยไอเต้าหน้าลูกก้าวเนี่ยสิ่งกูไม่ช่วยหรอกเนี่ยแต่เสร็จเท่าไหร่ตีนี่กูรู้ยังไงแต่เสร็จเท่าไหร่ตีบางอย่างเราวิริยะเนี่ยตีเนี่ยตัวมีบางอย่างเราสมาธิเราเวียนอะไรสิ่งก็ไอยังทำดีดีละมาเปลี่ยนเราเองไปสู้วันเต้ยไปสู้วันเต้ยยังบาดเจ็บหรอมา ยาจาราชีนี่ลูกตาด้วยกูด้วยนาฬิกาถ้ายุ่ยยิบเจ็บกูยิ่งบุ้งบุ้งเบี้ยวเลยแต่พอปั๊บจ้ะเออไอ้รอตีมวยบาลีปอดโตโตเนี่ยรอไม่ยานะวิริยะยอดโตโตเนี่ยรอไม่ยานะกูทราบกอกาซาลีอะไรไอ้กัตตาท่าเนาะเบลูมาไม่เนี่ยนายลูกเจียมเอซุยเนี่ยตามารีโอเบลูมาชูร้องมีอารมณ์ล้อโอ้ชกเวสิกทาร์ ชูจารอเลยดูเท่าเลยทะลุแทนนี่วารีชีเลยเอร่าชีดูตีจริงตัวนั่นเราไม่ใช่เลยบ่มาใช่ละแต่เมื่อเอร่าอุจจารวิสุยเนี่ยเราเบรอดทายทายเอร่าโวโกชารวิลูกวิทยานาบิโรอุจินุเอดีสูระอันเนี่ยโทดลุสูระเวียอ่ะพี่อะไรเนี่ยสักเนี่ยโทดลุสูระเวียเย็นเนี่ยมันลั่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 นข้างซ้ายเราสูระเวีย ตัวนายจะว่าอะไรเปล่าตัวนายเด็กแค่เจ็บเนี่ยมีนั่นเราไล่ตัวเราแทงลูกก็มาท่านนี่หรอจ้าล่ะชอบชิ้นไหนที่ท่านชอบคุณพี่ว่าอะไรตัวนี้ท่านอะไรมาท่านเนี่ยโก้มากกว่านี่เลยมีนี่เลยแต่แค่เจ็บมีนี่เลยส่วนไล่ตัวตัวนายไล่มาตัวจอลงมาตัวนายไล่มาเลนายที่ชุ่มมันนายนี่เลยเส้นมาตัวบ้าตัวนี้ท่านอะไร มาท่านอาจารย์ที่อาพี่เจ้าอยู่กี่เดือนแล้วเจ้าท่านเจ้าท่านทุ่งยามีเหล่าบ้างไทยนี่รู้ว่าไทยนี่เรื่องมาแต่เราช่วยเราไหมเปลี่ยนเราไหมส่วนไหนที่เรื่องนี้ที่ไหนเปลี่ยนเราไหมเปลี่ยนบุรุษนี่เปลี่ยนมาพี่ตัวไหมลูกตีไอ้สมเชิดอะไรตีพี่มาเปลี่ยนในสุราเช้ากูช่วยมาหมดละเช้าช่วยมาลีตีนี่ลูกเข้าละ โทนี่ลูกที่ไก่นี่ลูกช่วยอะไรเด็ดตามไม่ทิ้งลูกที่ลูกมูลาไอ้ดอกที่เดี๋ยวเล็กเช้าเล็กนี่เนาะเท่าไรจ้าเนาะเนี่ยยังไงจ้าแต่ยุ่ยยุ่ยเช้ากูช่วยอะไรจ้าช่วยอะไรดอกที่นารีโยตัวละข้างซ้ำวัวเลยนึกว่ามันเต็มตาพี่นี่อะไรเด็ดตาเด็ดบ่ปียงกว่าแต่เสร็จที่ดีดอกจริงอ่ะบอกว่ามันสิกันพี่อ่ะกูแต่บอกเปล่าละ เออเราเห็นพี่มาเลยเอาเชะมาพี่ผู้ทำเป็นปีจาราเจ้าเหม่งเนาะนายเวชิลูกเจนไรเดไอเวรนาวมันนายเวเนี่ยมาเจ้าเวเนี่ยเป็นอะไรเนาะท่านนายเวทยังกูบอกอะไรแต่บอกเปล่าละตอนนายเวเราดีกว่าชิลูกเป็นอะไรเจ้าเจ้าเนี่ยไล่เจ้ากันนี่วิโกงันนี่วิจันทร์เราเวนะโกงทรงันนี่นี่เอานะกูว่าชอบละเจ้าเกล้าละมาเจ้าเวชอบเกล้า นอกจากจะนายไว้จากที่เปลี่ยนโพลีแต่บอกเปล่าล่ะแต่จะมาเจ้าสาววิรนาดีขันดามาเจ้านาก็เต้นนาก็สู้นาก็ไก่ดาก็เอานาก็ลูกดาก็ลูกดาลีด้วยเนาะมันลุ่นเนาะเช่นอะไรไปหรอยกิจจดารมาแต่บอกเปล่าล่ะแต่เนี่ยอะไรที่เนี่ยขันนาก็ตะคุลงโฉมีตัวเลยเอร่าสมาดีตัวอาภาษาอะไร ไอ้เราโยกิดูทุนาลูกตาไก่ตาเขระซึ่งเป็นเช็ดตาสูระอโกโลมติดาลูกบาบอราโรโยบอราไอ้เราเรียกว่าชูกันกายะอโบว่าชูเนี่ยนะอนุบัตนะกายะก็ชูกันอนุบัตนะก็ชูเนี่ยชูกันชูเนี่ยก็เอวัดดีก็เอลูกเชี่ยโยยาพิบเจเลยมีเมชูเนี่ยนายพิบเจเลยมีเม ปรมาสัยยังบาเมเมพิบเจียบเมเมพิบเจียกูขัดใจเจียมีโนตรูนาวิปัตนาลูกขอเร่นูดีเรวิปัตนาขอเร่พิบเจียกูขัดใจเจียมีลาวิสุยอะไรบลาวาวิปัตนาขอเร่ตัตนาเดียลงอาอามาทูลูตข้ามามีมูราลีมีอะไรอันออราลีวันดาราลีปีติลีลามาเบเอริหูเบจามาโบสิคนบ้าโควายติกลอง
ตบบ่ป่าวล่ะน้าแลแลมาบ่ฮู้ตบบ่ป่าวล่ะเอ้อนี่อุริยะเมยญาณใบ้โหยောက်นี่เลยโยคีผู้ซึนคุณบาเตียจิตนาโหยติฏฐิติเพชรเอ้อนี่ตัมมะติเด้ဟုတ်ป่ะล่ะดากายานุปัสสนาโหเว้ပြောပြเนาะအဲ့တော့ကာယနုပัสสนาဒီပြပိုင်းอ่ะဥစားပေးอ่ะဥမ္မာမို့လို့အနာစုရာပောက်ခါသားက ကိုရတယ်အသေးသေးဆွဲပါမမေ့တော့အဲ့3လလေးလောက်ဒီခါတော့လိုက်ထားလိုက်အခုဘယ်လောက်ထိုင်ရမလဲအခုဘယ်လောက်ထိုင်ရမလဲဒီတိုင်းမလုတ်ပဲထိုင်လို့ရတယ်ဘာဖြစ်လို့လဲဟမ်ယောဂီတို့လည်းထိုင်နေရပဲဘုန်းကြီးလည်းထိုင်တာပဲကဲအဲ့ထိုင်တော့ယောဂီတို့လည်းယုတ်တရားကြီးခံတာပဲမဟုတ်လားဒီဘုန်းကြီးလည်းဒီခံတာပဲတောက်တာတင်းတာမပေါ်ပဲနေမလားစူးတာအောင်းတာမပေါ်ပဲနေမလား ထိုင်မဲ့ယောဂီကငါဟာလို့ယူသလားလို့ကိုယ့်စိတ်ကိုပြန်ပြန်ရုပ်ကိုယုတ်အဖြစ်နဲ့သိပါကာယီကာယနုပ္ပတိဝိဟရတိလို့ပြောတယ်ကာယေအနိစ္စဒုက္ခအနတ္တအတုပဖြစ်သောယုတ်တရားမြတ်ကာယနုပ္ပတိအနိစ္စဒုက္ခအနတ္တအတုပဖြစ်သောယုတ်တရားမြတ်ကိုအဖန်မှန်ရှုတည်ပြီဖះကယုတ်တရားမြတ်ကိုရှုလို့ပြောတယ်မဟုတ်လားခံရတော့ဒူပေါင်းကြီးရှု ဟုတ်လားခါကြီးချိုးတယ်ပောင်ကြီးချိုးတယ်ငါပောင်ကြီးကိုချိုးတော့မယ်ဆိုတော့ငါဒီဝင်ချုပ်မနေဘူးလားအဲ့ဒါတတိသမารီအာနေသေးလို့ပါနော်ပိစုတ်ပန္နာတက်အောင်လုပ်နေပါယောဂီဒီရဲ့ပိုင်းမှာဗ္ဓာဏလောအောင်မဲ့လောက်ကပါတက်ဖို့ခုပြစ်နေတဲ့ခုပိစုတ်ပန္နာမှတ်စိတ်ကလေးတက်ဖို့ပဲရှုခံစီမှာရှုညံလေးတက်နေဖို့ပဲအဲ့တော့တက်ရင်ပရမတ်ဆိုင်လာ ပရမသယံဖြစ်ပြမြင်ပါပဲဖြစ်ပြမြင်ပါများရင်ကြီးငွေတဲ့နေပိတ္တညံသွားမှာပဲအဲ့ဒီကနေဟိုဘက်မဲ့ညာပူညာတိသွားမှာပဲနန်းစဉ်ဟာသာကဲဘယ်နည်းနဲ့လှုပ်ချင်လဲပြောဒါပဲဟုတ်လားဒီကိုသွားမှာပဲဒီမသွားရင်တနည်းအားမှားပြီလို့ပြောရဲတယ်သဘောပေါက်ကြဖရာတရားကြီးတတ်ရင်တူတူပဲသဘောပေါက်ပါ အဲ့ဒါအစာပိုင်းလေးကိုယ်လွယ်မှုတွေခြေခံပိုင်းတွေကြည့်ပြီးတော့မှမိုးကုတ်ကဘလူမာစီယဘယ်လိုဆုံးလုံးကဘလူနင်တို့တရားဘလူငါတို့တရားဘလူနဲ့၆လုံးနေတာအဲ့ဒါညံမပေါ်လို့ပြောမပေါ်လို့တော့အဲ့တော့ကာယနုပ္ပတနာကိုနားလည်ပါလားကာယကအရှုခံအနုပ္ပတနာကရှုညာကာယယုတ်တရားတော့ထိုင်တိုင်းပေါ်နေတာပဲဟုတ်လား အဲ့တော့အနုပ္ပတနာရှုညံနဲ့မှာပါမှာတွေပြောလိုက်ပြီဝီရိယရဲ့တတိရဲ့သမာဓိရဲ့အကိုမှတ်စိတ်ကလေးတွေမှာဘာနည်းနေတယ်ကြည့်ပေါ့စိတ်မပတာပါဖြစ်နေဘူးဒီရမရှိတရားလုံးဆိုတာတော့စိတ်မပတာပါလို့ရမလားမရဘူးမရဘူးကိုယ်တရားတရားကိုပြန်စင်ငါတကယ်လုံးချင်လားငါတကယ်အားထုတ်ချင်လားဟုတ်ရဲ့လားငါသူများမြင်ကောင်းအောင်အားထုတ်ချင်လားသူများအထင်ကြီးတယ်နေလို့ငါအကြာကြီးထိုင်တာလား ရိုးရိုးလေးစိတ်ကိုပြန်မေးရတယ်ရိုးသားမှပဲရနိုင်တယ်သဘောပေါက်လားအေးအဲ့တော့တကယ်လုံးမယ်ဆိုတဲ့သရတရားရှိဝိရိယလိုက်လာရဲ့ဝိရိယလိုက်လာရဲ့ဝိရိယလိုက်လာရင်တတိယကပြီးတော့သူတို့နှစ်ခုတွဲရင်တမာတိကဖြစ်လာတာတမာတိမဲ့ခင်၃ပါးတမာတိမဲ့ခင်အာကောင်းရင်တမာတိနဲ့တမာတိကပ်ပါဆိုတဲ့အမှန်မြင်တဲ့ပညာမဲ့ခင်ဝင်မလာဘူးလား ဒါဖြင့်အနုပัฒနာဆိုတဲ့အပေါ်ကမှတ်စိတ်ရှုညံနေမှာရှင်ရမှာပဲနှစ်ပါးငါးပါးဝီရိယရဲ့တတိရဲ့သမာဓိရဲ့သမာဓိမဲ့ခင်ပဲနှစ်ပါးသုံးပါးသမာဝါယာမသမာတတိသမာသမာဓိအဲ့ဒီမဲ့ခင်သုံးပါးအားကောင်းရင်သမာဓိဋ္ဌိသမာသင်္ကပ္ပပညာမဲ့ခင်ဝင်လာရင်ဖြစ်ပြပြင်တာပဲပညာမဲ့ခင်ဝင်လာရင်ဘာမြင်လဲ ယုံနယ်လဲကွဲတာပဲဖြစ်ဖြစ်လဲမြင်တာပဲအဲ့ဒါကာယ ानु ပัฒနာကနေဝိပัฒနာဉာဏ်စီကိုတွားအဲ့ဝိပัฒနာဉာဏ်ရင့်ရင်တတိဟာလူရာကဘာဖြစ်ရင်းမှာရင့်ရင်ပြီးတော့အဲ့မှာမဲ့ပါပဲခိုးတာပေါ့ဟုတ်လားဝိပัฒနာဉာဏ်လဲအဲ့တိုင်းပဲခတ်စိတ်စိတ်မြင်လာလေဝိပัฒနာဉာဏ်ဟာရင့်လေလေနောက်ဆုံးဒီဖြစ်ချင်းပြည့်ချင်းဒုက္ခသစ္စာတရားပေါ်မှာညီးငွေပြီးတော့နိဗ္ဗာန်ဉာဏ်
ဒီကြည့်ခုံးရင်မဖြစ်မပြတ်တဲ့တန်တိဒုက္ခနိဗ္ဗာန်ငြိမ်းချဉာဏ်နဲ့တွေ့လိမ့်မယ်။ဘာနဲ့တွေ့မှာလဲ။ဉာဏ်နဲ့တွေ့လိမ့်မယ်။ဟုတ်လား။အဲ့တော့ယောဂီတို့လောကမှာလုပ်ငန်းစဉ်ဟာ၄ချက်တည်းရဲ့။နံပါတ်၁ဘာတည်းဖို့ပစ္စုပန်တည်းဖို့
Navane ba sai po, parama sai po. Navado ba mien po, parama ye, chipye, mien po. Navali ba sai po. Adi chipye, thong on lai po. Dave, neva doyen, dinamese. Tabo bao ya? Kaya, kaya nubat na ve uzabi honi dira, diye bai ma, se dira, kyane uma. Aduiria, nyane uma. Tadi a, nene uma. Tajam, titi, nadi, amyeshi, nalo, seywa, ejan, e, menya, ponya, vipadanya, lao, mamyole, lao, nidalaro, dinabato, no, diseyeto, nalo, seywa, ejan, oma, juzame, the lao, to, chidin. Tapi apa la? Tenyo nak tengok aku ni no? Dah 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 gara gamari pasang lagam aku ni. Asyik asyik jora. Malau yang jauh dema buda ya thale saya mabe. Hola, no? Saya mabe suragan. Nampi allu kau ni amu. Cuci sih. No? Aku luja tanya lari. Aku beri wari. Aku bokok balang dure. Yogi dure. Alu gue, hajar mari ada lop gue ni deh. Cepat itu mari soin, toropan ni, hola. Mana soin, dulu piaga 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 ni macam ni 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 ada. Mana soin, no, degu apa, jauh bau me. Tiada soin ni bawa, ane ni. Cepat itu dek, apa ya ro, ni ni ane lari ro, lucu deh. Terus, alu ha, jizu ha, kudu, thani bihari, kudu balu kudu je deh. Era jenah cina mah tidi tadi masih belum ni, kaya rujuk tu bazaar tau ni deh, ni pan suah, tegela alagat mah. Tadi belum mah bayang mah. Abahado cugam bermasuknya tadi belum cendih, amadam berandi jengkinya ni bayau cangce pawe. Abahado ayong awar masih ganem yo piro tadi wepo milio wele jendih. Mezuna dandra makhana ripa makha gaya ya piro khana khana diya ji ibran chong phe i Abama dalniyong ten yatwa iriya poliwa loma Thi ti da di amyeshi ong chuza nilo dhima lo chare yogi poko ro di Nami yandi Teyate teyate di dhamadi di nyambinya ari tuwa la piro nivane Ni ni twa niramo te di mami jali ho ये अजय योगी पगुरु दीपा मदालियों दयात्वा इरिया बोली वालों मदरी ले लो निजा लिगो ई तीतु पोवो यो यो ने दरी लो निजा रे योगी रोजे मदाया था तू मीने जुरा नों बामा मदी रे बिगाऊंडे ने तू जागूंडे हो आंटी से दे बदुए फिजा बाबी गुंडे लो तथा न दोरो से अभ्यासिं कुरो म्याजी दी Somaro mugeva vedatri. Akwen tatuma. Chuzha athukya. Ngāyala mubesuye. Chuzha re yogiyaro tege dute tuamabha. Teyao yoyoji ne lucha. Taradya yejire. Pa yejiro. Eri teradia kunlungare jiwa tepe. Nama tuan Wiria dan Yogi Mya Alu Kojama Sikhanda Dwa Pintan Liva Acin Tiyarugut Nite Tani Duwa Chuzha Atuk Nanyavari Kesu Tom Nya Wijaya Aung Alu Naito Idame Pongya Nevanata Pesayo Hotu Bande Shimbaya Mevaya Raviro I Idam Bonyam Daya Bhavana Vamya Dhavyado Ika Mudhi Naibhanada Tokha Khade Choya Nyaya Pyechim Pyechim Gongya Tongya Nevan Chanda Yi Pesayyo Yaya Yajyam Taupan Gaundi Hotu Pshibha Zedari
Amia, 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 Yoramu.